မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးလေးမြို့လေးကနေပြီးတော့မှကျေးဇူးပါတယ်ဗျ။အဲ့တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးဟာကျွန်တော်ပြည်ဦးလေးဆိုတဲ့တောင်ပေါ်မြို့လေးမှာအဆောက်အဦလေးပါပြီးတော့မှတကယ်ကိုအစဉ်သင့်နေထိုင်လို့သင့်လျော်ပြီးတော့မှပတ်ဝန်းကျင်ကောင်းမွန်ပြီးတော့မှကျွန်တော်ပြည်ဦးလေးမြို့ရဲ့မန္လီလာရှူလန်းနဲ့အနီးဆုံးနေရာမှာတည်ရှိနေတဲ့အဆောက်အဦပါပြီးတော့မှရေမီအပြည့်စုံနဲ့အစဉ်သင့်နေထိုင်လို့ရတယ်အိမ်လေးတစ်လုံးကိုကျွန်တော်အနေနဲ့မိတ်ဆက်ပေးမယ်ဗျ။အဲ့တော့ကျွန်တော်တို့အိမ်လေးတစ်လုံးဆိုတဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်အနေနဲ့အနည်းငယ်ရှင်းပြပေးပါရစေဗျ။အဲ့တော့ကျွန်တော်တို့မိတ်ဆွေများအနေနဲ့ကျွန်တော်တို့ပြည်ဦးနယ်ဆိုတဲ့တောင်ပေါ်မြို့လေးမှာအဆောက်အဦလေးတစ်လုံးကိုမိမိကိုယ်တိုင်ကြီးကြပ်ပြီးတော့မှတည်ဆောက်ဖို့ဆိုတာတကယ်တမ်းကျတော့မလွယ်ကူဘူးဗျ။အဲ့တော့ကျွန်တော်တို့ contract အတားရှိတယ်။နောက်တစ်ခုအနေနဲ့ကျွန်တော်တို့ပိုင်ရှင်ကိုယ်တိုင်တေချာကြီးကြပ်ပြီးတော့မှတည်ဆောက်တဲ့အဆောက်အဦဆိုပြီးတော့မှရှိတယ်ဗျ။အဲ့တော့ကျွန်တော်အခုမိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခြင်းလေဆိုရဲကျွန်တော်တို့ဒီအိမ်လေးရဆိုရင်ကျွန်တော်တို့ဒီအိမ်ရဲ့ပိုင်ရှင်ကိုယ်တိုင်တေချာကျွန်တော်တို့စနစ်တကျတိဆောက်ထားပြီးတော့မှကျွန်တော်တို့အောက်ကိုဖောင်ဒေးရှင်းတူးတာစာကျွန်တော်တို့အနက်ကစာတကယ်ကိုတိတိကျကျတေးသေးကျကျကျွန်တော်တို့တိဆောက်ပြီးတော့မှကျွန်တော်မိတ်ဆွေများအတွက်တကယ်ကိုနေထိုင်လို့သင့်လျော်ပြီးတော့မှဝယ်လို့ပျော်တဲ့နေရာအနေထားလေးတစ်ခုဖြစ်အောင်စီစဉ်ပြီးတော့မှဖန်တီးထားတဲ့ကျွန်တော်တို့အဆောက်အဦလေးတစ်လုံးဖြစ်နေရဗျ။အဲ့တော့ကျွန်တော်တို့ဒီအဆောက်အဦလေးကိုကျွန်တော်အနေနဲ့မိတ်ဆက်ပေးရတဲ့အကြောင်းအရာကျွန်တော်မိတ်ဆွေများမြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့ဒီအဆောက်အဦတည်ဆောက်ထားတဲ့ပုံစံနောက်တစ်ခုအနေနဲ့ကျွန်တော်တို့ channel ထဲမှာစိုက်ပျိုးထားတဲ့ကျွန်တော်တို့ landscape ကအစားနောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆွေများအမြင်မဲ့ကျွန်တော်တို့ outdoor တိုင်းကအစားတကယ်ကိုတက်တက်ရဲရဲနဲ့တေချာကိုလိုအပ်ချက်မရှိအောင်ပြည့်စုံစွာတည်ဆောက်ထားတဲ့အဆောက်အဦလေးတစ်လုံးဖြစ်နေရဲ့ဗျ။အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်အနေနဲ့ဒီအဆောက်အဦကိုဒီလောက်ထိကျွန်တော်ညွှန်းပြီးတော့ပြောနေရတဲ့ရွယ်ချက်တစ်ခုကကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်တို့ကအဆောက်အဦလေးလဲပါမယ်ရေမီလဲအပြည့်စုံလဲလိုချင်တယ်မိသားစုနဲ့အစဉ်သင့်ကျွန်တော်တို့ကအလက်ကိတ်ဆွဲပြီးတော့တက်နေတဲ့အိမ်မျိုးကိုလိုချင်တယ်ဆိုတဲ့သူတွေတော့ကတော့ရွေးချယ်စရာမလိုအောင်ပြည့်စုံနေတဲ့နေရာနေထားလေးတစ်ခုဖြစ်နေရဗျပြီးတော့ကျွန်တော်တို့ဒီအိမ်ကိုခေါ်ထားတဲ့ဈေးနှုန်းအနေနဲ့ကလည်းကျွန်တော်မိတ်ဆွေများအနေနဲ့ဝယ်ယူလို့ပျော်ပြီးတော့မှဝယ်ယူလို့တင့်တော်တဲ့နေရာနေထားလေးတစ်ခုဖြစ်နေရဗျအဲ့တော့ကျွန်တော်တို့ဒီခြံရဲ့အကျယ်ဝန်းကိုပြောပါဆိုရင်ကျွန်တော်တို့ကမျက်နှာစာပီ80ရှေးနောက်ပီ60အကျယ်ဝန်းမှာတည်ရှိပြီးတော့မှယခုလိုအဆောက်အဦလေးလဲပါရှိတယ်နောက်တစ်ခုနေနဲ့လမ်းရဲ့အနေထားအရာကျွန်တော်တို့လမ်းနှစ်ဖက်ပွင့်တဲ့နေရာအနေထားလေးမှာတည်ရှိတယ်ဗျအဲ့တော့ကျွန်တော်တို့ဒီဘက်မှာလဲလမ်းအရှိမှာလဲလမ်းအဲ့တော့ကျွန်တော်ရဲ့ဗီဒီယိုရဲ့အရှိမှာတော့ကျွန်တော်အနေနဲ့သေချာလေးရိုက်ပြထားတာရှိရဲ့ဗျအဲ့တော့ကျွန်တော်ဒီအိမ်လေးကိုအတွင်းပိုင်းလေးကိုကျွန်တော်မိတ်ဆွေများနဲ့ဝင်ရောက်ပြီးတော့မှမကြည့်ရှုခင်ကျွန်တော်ဒီအိမ်ရဲ့ပတ်ဝန်းကျင်မှာကျွန်တော်ဒီအိမ်ရဲ့ပိုင်ရှင်ပြုလုပ်ထားတဲ့တကယ်ကိုစနစ်ကျနာတဲ့ပတ်ဝန်းကျင်လေးကိုလေ့လာကြည့်အောင်အဲ့တော့ကျွန်တော်တို့ site ထားပြုထားတဲ့ပန်းတွေရာစာတကယ်ကိုတသက်ရဲ့လေးနဲ့သူ့အနဲ့သူလှလှပပလေးတည်ရှိနေရဗျအဲ့တော့ကျွန်တော်ပြင်ဦးနေဆိုတဲ့တောင်ပေါ်မြို့လေးမှာမိမိအနေနဲ့နေထိုင်မယ်ဆိုပြီးတော့စိတ်ကူးထားတဲ့သူတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့စိတ်ကူးပြီးတော့မှစိတ်ကူးရင်ပြီးတော့မြေဝယ်ပြီးတော့မှအကောင့်ထဲမပေါ်နိုင်သေးတဲ့သူတွေလည်းရှိတယ်ဗျအဲ့တော့ကျွန်တော်ဆိုလိုချင်တဲ့အတိတ်ပဲကကျွန်တော်တို့ကဒီလောက်ကျယ်ဝန်းတဲ့မြေဧရိယာကျယ်ဝန်းပြီ60 80အကျယ်ဝန်းမှလည်းတည်ရှိတယ်အဆောက်အဦလေးလည်းပါတယ်နောက်တစ်ခုအနေနဲ့မိမိအနေနဲ့နေထိုင်မယ်ဆိုလည်းသင့်လျော်ပြီးတော့မှကျွန်တော်တို့ရေရှည်ရင်းနှီးမြှုပ်နှံမှုတစ်ခုအတွက်လည်းဝယ်ယူပြီးတော့မှမိမိအနေနဲ့လည်းနေထိုင်မယ်ပြီးတော့ရင်ကျွန်တော်ရင်းနှီးမြှုပ်နှံမှုတစ်ခုကိုလည်းမျှော်ကိုပြီးတော့မှကျွန်တော်တို့အနေနဲ့ဝယ်ယူထားမယ်ဆိုလည်းအဆင်ပြေပြီးသင့်တဲ့နာဟုတွေ့ရှိရတော့ကျွန်တော်မိတ်ဆွေများမိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့ခုမိတ်ဆွေတို့မြင်တွေ့နေရတဲ့အချိန်ကျွန်တော်တို့ channel ထဲမှာ site ထားပြုထားတဲ့အပေနေရစာတကယ်ကိုစနစ်ကျနာစွာ site ပြုထားရဗျအဲ့တော့ကျွန်တော်တို့ဒီအနောက်မှာတော့အများဆုံးကျွန်တော်တို့အိမ်သာရေချိုးကန်လည်းတီးသန့်ပါရှိနေသေးရဗျအဲ့တော့ကျွန်တော်တို့မိမိရဲ့အိမ်တွင်းထဲမှာတင် organic fan ဖြစ်ဒီမှာ site ပြုထားတဲ့ကျွန်တော်ပူစီနန်တို့ကစွန်းတို့ငရုတ်တို့တတ်တည့်ရဲ့လေ site ပြုပေးထားရဗျအဲ့တော့မိမိရဲ့ channel ထဲမှာပဲကျွန်တော်တို့ကဈေးသွားတရားမလိုပဲနဲ့စိုက်ပျိုးပြီးစားသုံးလို့ရအောင်စီမံထားတဲ့အဆောက်အဦလေးတစ်လုံးပါပဲဗျ။အဲ့တော့နောက်တစ်ခုအနေနဲ့အလားပန်းမင်နေရာလဲစုံနေနေအောင်စိုက်ပျိုးထားတာကိုကျွန်တော်မိတ်ဆွေများအနေနဲ့မြင်တွေ့ရမှာပါ။အဲ့တော့ကျွန်တော်တလောက်ညှိုးနေတဲ့အိမ်လေးတစ်လုံးကိုကျွန်တော်နဲ့အတူတူဝင်ရောက်ပြီးတော့လေ့လာကြည့်အောင်။အဲ့တော့ကျွန်တော်အရှိမပြောခဲ့သလိုအိမ်ကိုစောက်ထားတဲ့စနစ်ကျနာမှုဆိုတာကျွန်တော်ဒီဘက်မှာဆိုရင် ground tank အနေနဲ့ကျွန်တော်လေကားရဲ့အောက်မာရင်ကိုအသုံးပြုပြီးတော့မှနေရာမပုတ်အောင်သူ့အနေနဲ့အိမ်ရဲ့ပိုင်ရှင်ရဲ့စိတ်ကူးအိမ်မက်လေးနဲ့အကောင့်ထဲပေါ်ထားတဲ့ကျွန်တော်တို့အိမ်လေးတစ်လုံးမှာအဲ့တော့ကျွန်တော်နဲ့တူတူထပ်မံပြီးတော့မှစိတ်ဝင်စားဖို့ကောင်းတဲ့ကျွန်တော်တို့ဒီအိမ်လေးတဲ့ကိုဝင်အောင်လေ့လာကြည့်အောင်
အဲ့တော့စိုက်ထားပြုတ်ထားတဲ့အပင်တရားစာတကယ်ဦးတသက်ရဲနဲ့ကျွန်တော်ပြုံးနေဆိုတဲ့တောင်ပေါ်မြူလေးနဲ့ညီညွတ်အောင်ပါရှိနေရဗျအဲ့တော့ကျွန်တော်ခြံရဲ့ပပတ်လေးဦးရိုက်ပြပြီးသွားပြီဆိုတော့ကျွန်တော်မိတ်ဆွေများနဲ့အတူတူကျွန်တော်တို့ကဒီအိမ်လေးတဲ့ဦးဝင်ရောက်လေ့လာကြည့်အောင်အဲ့တော့အိမ်ရှိရဲ့အလားတရားလေးတွေပါပြီးသွားရင်ကျွန်တော်အိမ်ထဲကိုခုလိုစတင်ပြီးတော့ဝင်ရောက်လေ့လာမယ်ဆိုရင်မိတ်ဆွေများအနေနဲ့ပထမဦးဆုံးမြင်တွေ့ရမှာကျွန်တော်ပြင်းလင်းရဲ့အနှစ်သာရဖြစ်တဲ့ကျွန်တော်တို့ဒီမှာ living room မိသားစုနဲ့စုံစုံညီညီထိုင်လို့ရတဲ့နေရာနေထားလေးပါအဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့သတိထားမိတာတစ်ခုကကျွန်တော်တို့ဒီရဲ့ lighting ကိုကြည့်ကြည့်ပါဗျဆိုလိုချင်တဲ့အတိပ္ပယ်မိမိအိမ်ထဲကိုအသုံးပြုထားတဲ့ lighting လေးရာစာတကယ်ကိုတသက်ရဲ့ပဲမိမိရဲ့အိမ်ကနေပြီးတော့မှန်ပရင်းပေါက်ကနေကြီးရှုရတဲ့ရှုခင်းကိုကကျွန်တော်တို့ပကြီကားသဖွယ်ပါရှိနေသေးရဲ့ဗျအဲ့တော့ကျွန်တော်တို့ဒီအိမ်လေးရဲ့အလားတရားလေးပါအဲ့တော့ကျွန်တော်မီလင်းဘူကလည်းအမှန်တကယ်အသုံးပြုလို့ရတယ်ကျွန်တော်တို့ဒီမှာဝိုင်လေးနဲ့တက်တက်ရဲရဲလေးပဲဗျာဝယ်ယူပြီးသွားတဲ့လူကတော့အစင်သစ်လာရောက်ပြီးတန်းပြီးတော့မှလက်တင်နေလို့ရတယ်အိမ်လေးတစ်လုံးမှာအဲ့တော့ကျွန်တော်ဒီဘက်က living room ပြီးသွားရင်ကျွန်တော် living room ရဲ့ဒီဘက်မှာက kitchen မိဖို့ကြောင့်အနေနဲ့တက်တက်ရဲရဲလေးပြင်ဆင်ပြီးတော့မှဖွဲ့စည်းထားရဗျအဲ့တော့ကျွန်တော်တို့ချေချေဝန်းဝန်းလေးလည်းရှိတယ်ဗျအဲ့တော့ကျွန်တော်မိသားစုတစုကတော့ကောင်းကောင်းနေထိုင်လို့ရတယ်ကျွန်တော်တို့အိမ်လေးတစ်လုံးမှာအဲ့တော့ကျွန်တော်ပြောပြောနေတယ်ကျွန်တော်တို့အိမ်ရဲ့ lighting ရဲ့နောက်တစ်ခုအနေနဲ့အိမ်ရဲ့ပကြီကားတွေကိုနယံကတ်ချိတ်စရာမလိုဘဲနဲ့ကိုပါရှိနေရဗျအဲ့တော့ကြေကြေဝန်းဝန်းလေးလည်းရှိတယ်ဗျပြီးတော့ရင်ကျွန်တော်တို့ဒီဘက်မှာကကျွန်တော်တို့ဝင်ဝင်ချင်းရဲ့ကျွန်တော်တို့ညာဘက်ချမ်းမှာကကျွန်တော်တို့စာဖတ်ခန်းအနေနဲ့သူ့အနေနဲ့ပြင်ဆင်ပြီးဖွဲ့စည်းထားရဗျအဲ့တော့ဒီကေဟူတသက်ရဲ့နဲ့ကြပြဆန်တဲ့အိမ်လေးတစ်လုံးပါပဲအဲ့တော့ပြီးတော့ကျွန်တော်တို့ဝင်ဝင်ရဲ့ဒီဘက်မှာဆိုရင် master bedroom ကျွန်တော်တို့ကအခန်းကျယ်နေလေတခန်းပါရှိတယ်ဗျအဲ့တော့ကျွန်တော်အရှိမပြောခဲ့သလိုပဲလက်တင်နေလို့ရတယ်ပြီးတော့ရင်ကျွန်တော်တို့ luggage ဆွဲပြီးတော့မှတက်နေလို့ရတယ်အိမ်လေးတစ်လုံးပါအဲ့တော့ကျွန်တော်တို့ရေဝရေးများတက်ဆင်ထားတဲ့အိမ်သာရေချိုးကန်လေးပါအဲ့တော့ပြီးသွားရင်ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီအိမ်ရဲ့အပေါ်ဘက်ကိုလေ့လာကြည့်အောင်အဲ့တော့ကျွန်တော်တို့စောက်ထားတဲ့အဆောက်အဦရဲ့အာခီယာလည်းတော်တော်ကောင်းမွန်ပါတယ်တကယ်ကိုတသက်ရဲ့လေးနဲ့ပြင်ဆင်ဖွဲ့စည်းထားတဲ့အိမ်လေးတစ်လုံးပါအဲ့တော့ကျွန်တော်တို့အောက်မှာခင်းကျင်းထားရတဲ့ကျွန်းပါကီအကောင်းတွေကိုခင်းကျင်းပေးထားဗျအဲ့တော့မီမျိုးရဲ့လိုဂိုနဲ့လည်းညီညွတ်အောင်မီလင်းမှုလေးလည်းထည့်ထားတယ်ပြီးသွားရင်ကျွန်တော်တို့ထပ်ကူးလေးတွေနဲ့တကယ်ကိုကောင်းမွန်တဲ့အိမ်လေးတစ်လုံးပါအဲ့တော့ကျွန်တော်တို့ထပ်ကူးဆိုရင်ပဲကျွန်တော်တို့နှစ်ထပ်အထက်မြေပုံစံသူ့အနေနဲ့ဒီဆောက်ထားရဗျအဲ့တော့ကျွန်တော်ဒီဘက်မှာလည်းခရီးကန်းအေရီးယားပြီးတော့ကျွန်တော်တို့ဒီပေါ်ရက်မှာနောက်ထပ်အခန်းနှခန်းပါရှိနေသေးရဗျအဲ့တော့ကျွန်တော်ဒီဘက်မှာက single room ခန်းတစ်ခန်း single room ဆိုပေမဲ့လည်းကျယ်ကျယ်ဝန်းရှိတဲ့ခန်းလေးတစ်ခန်းပါပြီးတော့ကျွန်တော်ဒီဘက်မှာကအများဆုံးအိမ်တော်နဲ့ကျွန်တော်တို့ရေချိုးခံရေဝရေးပါရှိတယ်အခန်းလေးတစ်ခန်းပြီးတော့ကျွန်တော်တို့ဒီဘက်မှာကနောက်ထပ်ကျွန်တော်တို့ single room နောက်ထပ်တစ်ခန်းဗျအဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကရှုခင်းလေးကိုလေ့လာကြည့်အောင်အဲ့တော့ကျွန်တော်မိတ်ဆွေများကိုကျွန်တော်ဒီလောက်တော့ညှိုးနေတယ်အဆောက်အဦပါပြီးတော့မှရေမီအပြည့်စုံနဲ့အစင်သစ်နေထိုင်လို့ရတယ်အိမ်လေးတစ်လုံးကိုခေါ်ထားတဲ့ဈေးနှုန်းနေနဲ့ဟာကျွန်တော်တို့3,380ပဲခေါ်ထားတယ်ဗျအဲ့တော့ရှော့တင်ကတော့ပါပါဆိုမှာပါပါပဲအဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်ပြင်းလင်းဆိုတဲ့မြူလေးမှာနေပါမယ်လို့စိတ်ကူးတဲ့လူဆိုရင်တော့အမြန်ဆုံးသာပြေးလာခဲ့တော့ဗျအဲ့တော့ကျွန်တော်ဒီအိမ်လေးကိုရောင်းဝယ်ပြုလုပ်ပေးပါမယ်အားလုံးကိုကျေးဇူးများတင်ပါတယ်ဗျ